ကဘာကြီးရဲ့လူဦးရေဟာဒီနေ့မှအသန်း 8,000 ပြည့်သွားပြီလို့ကုလသမဂ္ဂကကြေညာလိုက်ပါတယ်။နိုဝင်ဘာ15ရက်နေ့မှာကဘာလူဦးရေဟာတန်း 8,000 ပြည့်ပြီးကျော်လွန်သွားနိုင်ပါတယ်လို့ကုလသမဂ္ဂလက်ထောက်ထွေထွေတွင်းမှုချုပ်မာရီယာဖရန်စစ်စာစပက်ဒလိုစီနိုကအင်္ဂါနေ့ကနယူးယောက်ရုံးချုပ်သတင်းစာရှင်းပွဲမှာပြောသွားပါတယ်။လူဦးရေတိုးပွားမှုအများဆုံးဒေသဟာဖွံ့ဖြိုးစားအာဖရိကနိုင်ငံတွေဖြစ်တယ်လို့ဆိုပါတယ်ဒီထဲကနိုင်ဂျီးရီးယားဟာလက်ရှိလူဦးရေ218တန်းကျော်ရှိပြီးကနေ385တန်းအထိတိုးတက်လာနိုင်တယ်လို့ခန့်မှန်းထားပါတယ်ကမ္ဘာလူဦးရေအများဆုံးအိန္ဒိယတရုတ်နဲ့အမေရိကန်ပြီးရင်နိုင်ဂျီးရီးယားကစထုထမြောက်အဖြစ်ရှိလာတာပါဆာဟာရာရေဝန်ဒေသထဲမှာနိုင်ဂျီးရီးယားပြီးရင်ကွန်ဂိုအီသီယိုးပီးယားတန်ဇန်နီးယားတွေမှာလည်းလူဦးရေပေါက်ပွားမှုတွေများနေပါတယ်ဒီဒေသတွေမှာ2022နဲ့2050ကြားလူဦးရေတိုးပွားမှုနှစ်ဆရှိလာမယ်လို့ခန့်မှန်းထားပါတယ်။ကုလရဲ့စစ်တမ်းအရဆာဟာရာရေဝန်ဒေသမှာလူဦးရေတိုးပွားမှုနှုန်းကတစ်နှစ်ကို 1.5 ကန်တော့ရှိပြီးဒါဟာတစ်ကမ္ဘာလုံးပြန်မြောက်မွေးဖွားမှုနှုန်းနဲ့တောင်မှ3ဆကျော်လောက်မြန်နေပါတယ်။အာဖရိကအမျိုးသမီးတူဟာပြန်မြောက်ကလေး4ယောက်ကနေ5ယောက်ထိမွေးနေပြီးကမ္ဘာပေါ်ကပြန်မြောက်မွေးနှုန်း 1.3 ထက်ဆိုင်တော့နှစ်ဆလောက်များနေပါတယ်။လူဦးရေတိုးပွားမှုလုံများနေတဲ့တခြားနိုင်ငံတွေကအီဂျစ်ပါကစ္စတန်ဖိလစ်ပိုင်နဲ့အိန္ဒိယတို့ဖြစ်ပြီးရှေ့လာမယ့်နှစ်မှာအိန္ဒိယကတရုတ်ထက်တောင်လူဦးရေပိုများလာနိုင်တဲ့အနားလာရှိတယ်လို့ပြောပါတယ်။2030ပြည့်နှစ်ရောက်ရင်ကမ္ဘာလူဦးရေတန်း 8,500 လောက်ထိရှိလာမှာဖြစ်ပြီးတကယ်လို့2050ပြည့်ရောက်တော့တန်း 9,800 ထိဖြစ်လာနိုင်မယ်လို့ခန့်မှန်းထားပါတယ်။2100ပြည့်နှစ်ဆိုရင်ကမ္ဘာလူဦးရေတန်း 1,000 ကျော်ရှိလာမှာပါ။ခုလိုလူဦးရေတိုးပွားတာနဲ့မျှတစ်ဖက်မှာလူသားတွေရဲ့အခြေခံလိုအပ်ချက်ကိုဖြည့်ဆည်းနိုင်ဖို့စိန်ခေါ်မှုတွေလည်းရှိလာနေတယ်လို့ကုလသမဂ္ဂကပြောပါတယ်။